ကကျွန်တော်ဒီသင်ခန်းစာမှာတော့ DNS ဆို Domain Server အကြောင်းပြောပြအောင်ဖြစ်တယ်။အဲ Domain Server ပြင်မှာ Domain System လို့လည်းခေါ်တယ်။ Domain Server လို့လည်းခေါ်တယ်။အာ Port Number က53ပေါ့နော်။အာ Message ကိုတိထားဖို့လိုတယ်။ကျွန်တော်ဒီရှေ့သင်ခန်းစာမှာကျွန်တော် Web Server အကြောင်းပြောပြသွားတယ်။ Web Server မှာကျွန်တော်သူ Web Page ကို IP နဲ့ခေါ်ရတယ်192.168.1.25โอเคဒီမှာကျွန်တော်DNS server ဆိုတော့ DIP ကိုကျွန်တော် domain name တစ်ခုခုနဲ့တက်မှတ်ပြီးတော့ကျွန်တော်ခေါ်လို့ရအောင်ပြုလုပ်ရမယ်။ကျွန်တော်သင်ခန်းစာလေးစလိုက်ရအောင်။ကျွန်တော်အရင်ဆုံးပေါ့နော် server မှာ IP တစ်ချက်သွားစင်မယ်โอเคแล้วดี IP ป่ะเนาะဒီမှာကျွန်တော်ဒီWeb Server ကိုလည်းဒီထဲမှာထောင်လာတယ် DNS ကိုလည်းဒီမှာပဲထောင်မယ်အဲ့တော့ကျွန်တော် DNS Prefer DNS မှာဒီ Server ရဲ့ IP ကျွန်တော်ပြန်ထောက်ပေးဖို့လိုရယ်ပေါ့เนาะ 168.1.25 ကိုကျွန်တော်ပြန်ထောက်ပေးရတယ် Okay close Okay ကျွန်တော်အရင်ဆုံးတော့ဒီ IP နဲ့တော့ခေါ်လို့ရနေဦးမယ်ပေါ့เนาะโอเคကျွန်တော်တို့ DNS server ကို configuration ချမယ်အဲ့တော့ပထမဆုံး row ပေါင်းပေးဖို့လိုတယ်အဲ့ row next ကျွန်တော် DNS server ဆိုတဲ့အတွက် DNS server ကို slash map next install okay close ကျွန်တော်ပြီးလို့ရှိရင် configuration ချဖို့လိုတယ် configuration ချရင် DNS mg mt .msc နဲ့ဝင်ရတယ် Okay ကျွန်တော်ဒီ DNS server မှာ forward local zone နဲ့ robot local zone ရှိတယ်ကျွန်တော် name to ip သွားအနေ ip to domain သွားတာဆိုပြီးရှိတယ်ကျွန်တော်ဒီမှာကြတော့ forward local zone ပြမယ် new zone right click new zone next ကျွန်တော်ဒီမှာဇုံတိုက်မှာ primary နဲ့ပဲသွားမယ် next ကျွန်တော်ဒီမှာဇုံ name ပေါ့နော်ဇုံ name ဘယ်လိုတက်မှတ်မလဲဆိုတော့ဒီမှာ example တော့ပေးထားတယ် microsoft.com ကျွန်တော်ဒီမှာထားပါတော့ကျွန်တော်နာမည်ပဲထားလိုက်မယ်ဒီဟာကျွန်တော်ဒီရှေ့တချမ်းကကျွန်တော်ဇုံ name ကိုပြောခြင်းဖြစ်တယ်ကျွန်တော်ဒီ token.org မိမိကြိုင်းနှက်တာထားလို့ရတယ် .edu ထားပါကျွန်တော်ဒီမှာပဲ edu ပဲပေးလိုက်မယ်ကျွန်တော်ဒီကောင်ကကြတော့ domain name ကိုပြောခြင်းဖြစ်တယ်ဒါကျွန်တော် next finish ဟုတ်ကျွန်တော်ဒီမှာ forward local zone စောက်ပြီးသွားပြီပေါ့နော်ကျွန်တော်ဒီမှာကျွန်တော် record လိုက်ပေးရမယ် host record လိုက်ပေးရမယ်ကျွန်တော်ဒီမှာ new host နဲ့သွားမယ်ဒီမှာ a တစ်လုံးနဲ့ a လေးလုံးရှိမယ်ဒီ a တစ်လုံးကတော့ကျွန်တော် ivy version 4ကိုပြောတာဖြစ်ပြီး a လေးလုံးကတော့ ivy version 6ကိုပြောတာဖြစ်တယ်ကျွန်တော်စောင့်မယ် okay ကျွန်တော်ဒီနေရာမှာပေါ့နော်ဒီ w 3လုံးကျွန်တော် internet မှာခေါ်နေကြဆိုရင် w 3လုံးပေါ့နော် world wide web ကျွန်တော်ဒီနာမည်နဲ့ပေးတယ်ပေါ့ဒီမှာမိတ်ဆွေတို့ join နဲ့တက်တဲ့ထားလို့ရတယ်ဒါပေမဲ့ကျွန်တော်ဒီမှာ w 3လုံးပဲထားခဲ့မယ်မှာ ip ပေါ့နော်ဒီ ip က server ip ကိုပြန်ထားပေးဖို့လိုတယ်ကျွန်တော် server ရဲ့ ip က 168.1.254 okay ကျွန်တော်ဒီမှာတော့ ptr record ကျွန်တော်ထားတော့ဦးဒီ server ip ကိုပဲကျွန်တော်ပြန်ထောက်ပေးထားတယ် add host okay ဆက်ဆက်ဖို့ဖြစ်သွားပြီ cancel okay ကျွန်တော်တစ်ချက်ခေါ်ကြည့်မယ်ပေါ့နော် okay show www.th.edu ဆိုပြီးကျွန်တော်လုပ်ထားပါဘာဒီမှာကျွန်တော် channel ကြာပြီပေါ့နော်ကျွန်တော်ဒီမှာ ip ပေးထားတဲ့ဟာနဲ့ကျွန်တော်ထားတာ ip နဲ့ကျွန်တော်တစ်ချက်ပြန်ခေါ်ကြည့်မယ168.1.254 okay ကျွန်တော် ip နဲ့လည်းကြာတယ်ကျွန်တော် name နဲ့လည်းကြာတယ်ပေါ့နော်ကျွန်တော်ဒီမှာ client ဘက်မှာတစ်ချက်သွားကြည့်မယ်โอเค client မှာကျွန်တော်တစ်ချက်ခေါ်ကြည့်မယ်ပေါ့နော်ကျွန်တ
ကျွန်တော်ပထမဆုံး IP နဲ့ပြန်ခေါ်ကြည့်မယ် 168.1.254 ပေါ့နော်အဲ okay ကြားတယ်ကျွန်တော် IP နဲ့ချက်ခေါ်ကြည့်မယ် sorry ဥစား name နဲ့တစ်ချက်ခေါ်ကြည့်မယ် www.tha.edu ပေါ့နော် okay okay ကျွန်တော်ဒီမှာမကြောက်ဘူးဆိုတာကကျွန်တော်တို့ DNS မှာ prefer DNS မှာကျွန်တော် gateway server IP ပြန်ထောက်ပေးထားရပါတော့ကျွန်တော်ဒီမှာလည်း server IP ပြန်ထောက်ပေးဖို့လိုတယ်ကျွန်တော်ဒီမှာတစ်ချက်ပြန်ထောက်ကြည့်မယ်ပေါ့နော် 192.168.1.254 server IP ပြန်ထောက်မယ် okay close okay ကျွန်တော်ပြန်ခေါ်ကြည့်မယ်တစ်ချက် www.tha.edu okay enter okay ကြောက်ပါရနော်ကျွန်တော် name နဲ့ IP နဲ့လဲကြပြီ name နဲ့လဲကြပြီ ဒီကတော့ DNS အလုပ်လုပ်တဲ့အပိုင်းဖြစ်တယ် DNS server အကြောင်းပြောပြသွားခြင်းဖြစ်တယ်အားလုံးပဲကျေးဇူးတင်ပါတယ်